เสียหน้าติงหน้าตอนนี้ลีบ้าจ้าลาเดที่อนาคตสกังซองนี่ก็ตั้งปีกูไม่ทิ้งช่วงไหนเดียวไหนเงี้ยนั่นเป็นมาชีเดียปีดูดีฮะย้ายอะไรเนี่ยดีสวยกันปีอนาคตสกังโดนอะไรเนี่ยจ้าบาร์เองอนาคตสกังซองนี่ฮะตั้งปีกูกังสัวไม่ทิ้งช่วงไหนเดียวเปลี่ยนตัวเรียกจะไปเวนิกูกันด้วยทิ้งช่วงไหนบ่เลยเต้นจูจานเนี่ยบาร์เองอนาคตปีเดียวเชิงอาซาบีเลชิเจดีเจ็ดบ่เวนบ่าวเวนสกังซีเอเล่นกันจะไปเวนิฮะ อันนั้นเป็นเรื่องเชื่อมือสิ่งที่มาเป็นลักษณะอายุตัวอาเปียนช่องทางจอลาบีพิบารินอันนั้นเป็นเรื่องเชื่อมือมาอยากชี้เรื่องเป็นเวลาเดียวเอาชีเยบอริกาโรมีอาชีพิบารินและชีตัวนี้มาตอนทั้งสองนี้เอาชีเยบอริกาเลยแต่การในทวีปีปีดูยิงเว้นโคลงโบนี่แหละบางส่วนเนี่ยจูซานในจาระกูเลยจัดดินเนียบารินสกังตรงนี้ฮะเอาชีเยบอริกูเชิงช่องมือรีไปเป็นตาซีมือรีมีมีปีลูกเนบีแต่การในมาท้อนายอังตาซีบูจูบันในเรื่องดีอาบารินถ้ามาที่เดียวแข่งแต่ยังต้องได้คะแนนดูชิ้นนั้นเนี่ยมาตอนทั้งสองยังทบทวนเรื่องเยาว์เนี่ยกูยังมาหน้าตัวสองปีตัวตัดเด็ดบลูสุดสองขยันเลยชิ้นนั้นยังตั้งรอได้ชิ้นนี้บลูสีเลสุดากูสะดวกมีมันทบาร์เลยขมยาโอเคมิงลาวากูประมาณสองดีกูสั่งจะกูไม่จะมาเลยขมยาโอเคบลูพี่บีดีแต่เทวันยังขยันเลยขมยาแต่จะมาว่ามีด้าดูสิครับมีด้าดูสิครับดูละ มุ่งเน้นไปที่มีเส้นมาที่ลู่เจ้าที่น้องว่าวันนี้มาลู่ก็ตอนนี้เลยตอนนี้มาไอ้เจ้าตัวละก็ไอ้เนี่ยเป็นยังบีตอนนี้มาตอนนี้มาตอนไอ้เจ้าตัวละลู่เวอโบอีสุดแต่ก็ปัจจัยปัจจัยของนี่เนี่ยคือละก็ตัวบีแต่เดี๋ยวเว้ยแต่เดี๋ยวบีไม่ได้ก็ไอ้ลู่ดูดีเจ้าบีก็ขอตัวละก็ที่ตอนนี้เลยที่น้องว่าวันนี้บีตัวบีตอนนี้ชอบบ้านบีตอนนี้ดูเลยที่ไหนไปเลยไอ้เมื่อลู่ที่น้องเจ้าเนี่ยเส้นงานนี้ นั่นเช่นอันนี้ก็จะอยู่ตัวพ่อมีด้านดูคงจะอยู่เขาบอกว่าเขาจะมาอุปมาเดียวกันเยอะเลยกูจะวิ่งทุกอาวุธลุกพิบีแต่เธออยู่ตัวอะไรขมิ้นอ่ะเดี๋ยววิ่งตัวละรู้ยังไม่เลวจริงยังไม่ถึงยี่กว่ามาต้องมาอยู่เดี๋ยวลุกอย่างเดี๋ยวลุกตัวลุกอะไรก็ยังต้องยังต้องจีบอยู่กูเดี๋ยวนั่งเช่าจีบอยู่ ทีมทีมตัวตัวสัตว์ตัวกันยาเราเนาะยาเราเนาะเขาใจเนาะเขาใจยาเราเนี่ยนี่คือของยาเราดีอะไรยาเราเนาะเอาพี่ยาเราต้องมาลีต้องมาลีอยู่ตัวละต้องอยู่ตัวละอะไรเนี่ยดูตัวมันเนี่ยคู่พี่ยาเราเองเนี่ยที่ชื่อตัวละก็คือเนี่ยเขาใจตัวเราว่าอาจจะมาโบราณเลยโบราณเลยมีอย่างเออแบบนี้โอ้โหอันนี้เนี่ยมีเฉพาะเรื่องนี้ที่เราไปยาวช่องแคบเนาะ เดี๋ยวเราดูชิ้นวิ่งเราอยากมาดูนั่งเรียนมาดูไปแล้วเราชอบแบบนี้ชอบอยู่อะไรประมาณนั้นกูรู้กูจะเที่ยววิ่งบอดี้สี่ยองเต็งเงินงั้นอ่ะยาชีดีก็ไม่ลงนี่ปีเกลี่ยบอดี้เป็นสันนี่ปีเมย์ทั่วไปไม่สบายกูรู้จะเที่ยวได้เช่นมาโอ้แต่แกรู้ทั่วไปปีเกล่ะเนี่ยเช่นมาเราดูเจ้าว่าเจ้าเนี่ยเช่นคนกูว่าที่เช่นนั้นลูกจีนเนี่ยเช่นอะไรเว้ยคนเราเนี่ยเจ้าลูกยาเนี่ยคนเราเนี่ยเออเราดูดีเจ้าเลยก็ได้
ဒီလိုတက်နေခဲ့တဲ့အရောက်တော့သူတို့ပြောတာနဲ့အရိယာလုပ်ပြတာနဲ့တခြားဘူးကျွန်တော်တို့ရန်ရင်လို့ကွင်းတောင်းတယ်မပြားပါဘူးအခုချိန်ကြီးလဲကျွန်တော်တို့ဒီကိုမောင်နှမမိသားစုကလို့လဲကျွန်တော်အခုချိန်မတွေ့ရဘူးပြန်လဲမပြားပါဘူးကျွန်တော်တို့ကဟိုကကြွရစ်စစ်တခေါက်ပြန်လာတော့လဲကွင်းတောင်းတယ်မပြားဆိုင်မပြားနိုင်တဲ့ပြိုးပြီးတော့ချုပ်ချယ်တာပေါ့ကျွန်တော်တက်ကျင်တော့မတွေ့ရဘူးဆိုတော့ဒီ
ကျွန်တော်အဲ့ဒီမှာကျတော့ကျွန်တော်တို့လေဒီယူတောင်မှပဲအဲ့လိုနားထောင်ရင်သူတို့စစ်တပ်ကကြိုးတဲ့လေဒီယူဘွားအတိုင်းကိုအတိုင်းဓမ္မဒါနာပါမယ်အဲ့ဒီတိုင်းပဲနားထောင်ရင်သူလမ်းကြီးသူကလမ်းကြီးတို့နားထောင်ကြအောင်အဲ့ဒါအဲ့ဒီတော့ကျွန်တော်ကပေးကြတော့မသိဘူးကသူတို့တွေကလည်းအဲ့လိုကြည့်ကြကြလို့ပြောဖို့နေကြတာအရေးရောက်တော့ခါကြမှာမဟုတ်ဘူးဟိုနောက်တော့ကျွန်တော်ခုနကပြောတဲ့သဘောပေါက်
ရာကြီးကိုစကားရင်းကြားလို့ဆိုတော့စိတ်ကြီးဘယ်လိုဖြစ်မှသူဘာညာဆိုပြီးတော့သူကတော့ဆန်းနေတယ်အဲစကားမှမတန်းနေတော့ဘာအနာခဏသိနေတာပါအဲလိုကြိုးကြိုးတော့တော့တကယ်တော့ဘာမှတော့မသိပါဘူးသူကလည်းနားထောင်နေသူစိတ်တော့ကိုနိုင်ငံကြီးလည်းကျွန်တော်ကစိတ်ကြီးနားလည်းမသိဘူးဘာပြန်ပြီးတော့သူတို့တော့လည်းနားထောင်နေတာဟုတ်ကဲ့ဒါဆိုအကိုတို့ကဒီနောက်တဲ့ရောက်မှာဆီယနာသိမ်းတဲ့အခြေအနေတွေစစ်တပ်ကပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်နေတဲ့အခြေအနေတွေကိုဒါနောက်တဲ့ပြန်ရောက်မှာဟိုတိတိကျကျသိရတာပေါ့လေအခုပလဲဘက်ကိုစစ်ကြောင်းထိုးလာရပေါ့လေအဲ့အခြေအနေလေးလေးပြောပြပေးပါအောင်ဟုတ်ကဲ့ကျွန်တော်ကသူ့အားပါအခုမှပြောတာတော့အဲ့ဒါဘောဒီပီကိုမိတက်သွားချင်ရမှာဆိုရတာအဲ့ရင်ချင်းနေပဲကြာရတိုင်းကသူ့ကိုဆွဲတာရင်းဆွဲတာအဲ့လိုဆိုတာရောက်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 ဆိုတာကျွန်တော်တို့ဒီပလဲရနေပြကံကောကိုကားရင်းနဲ့ခြိတက်တယ်လို့ပြောတယ်အဲ့ဒီခြိတက်တဲ့အချိန်မှာလူရဲလမ်းလျှောက်ဆင်းလျှောက်တယ်ကားရင်းလည်းကားတိုင်းသွားတယ်လမ်းမှာတိုက်ခိုက်ဘုံခွဲတိုက်ခိုက်မှုတွေကြုံရတယ်လို့ပြောတယ်ဘယ်နှချိန်တော့ကြုံရလဲဟိုတိတာခဏတော့မကြုံရပါဘူးကံမိုင်းခွဲကဘာညာလောက်နေကြုံမှန်းဟုတ်ကဲ့ရှိလာရအောင်တရားအပြည့်တိုင်းတော့မဟုတ်ပါဘူးတရားကားရင်းတော့တကယ်တော့ဒါဟိုခွဲပြီးပြီဆိုကျွန်တော်တန်းတန်းကြည့်ကြတာပါဒီလိုမျိုးရောက်ကြတယ်အဲဒါကိုကံကိုမြို့ကနေပြီးတော့ကျွန်တော်တို့ဒီဘက်ပလဲဘက်ကိုတခါခြိတက်တာပထမတော့ကပလဲကနေပြီးတော့သူကံကိုလမ်းလျှောက်ပြီးခြိတက်တယ်ဟုတ်ကဲ့အဲကားတွေကိုကျွန်တော်တို့မိုင်းရှင်းတယ်ပေါ့မိုင်းရှင်းပြီးအဲမိုင်းရှင်းပြီးကရိယာကြည့်ပြီးဆိုရင်ကားတွေကိုတက်ခိုင်းတယ်အဲလိုသင်နေသင်နေဒီဘက်တော့လမ်းလျှောက်ပေါ့အဲလိုမျိုးနဲ့ကျွန်တော်တို့ကံကိုရောက်သွားရတယ်သွားကြတယ်ပေါ့ကံကိုရောက်တော့ကံကို90ဆိုတဲ့တက်မှာတော့ကားရတယ်ခင်ဗျအဲ့ဒီမှာနားပြီးကားကြီးကိုအဲ့ဒီမှာကျွန်တော်အဲ့ဒီကံကောကနေပလဲဘက်ကိုပြန်ပြီးတော့ဆက်ပြီးတော့ရှင်းနိုင်တော့အဲ့ဒီကံကောအဲ့ဒီဟိုကတ်မှာပေါ့ကျွန်တော်ကားကြီးစားပြီးလူလေးကြီးပဲလမ်းလျှောက်ပြီးကျွန်တော်ဒီနောက်ကျောင်းပြန်ပြီးတော့ရှင်းတယ်ခင်ဗျာပေါ့အဲ့ဒီကျွန်တော်တို့ပလဲကနေကံကောကိုသွားတဲ့အချိန်မှာတော့ကျွန်တော်တို့ပါတဲ့အချိန်မှာကျွန်တော်တခါတော့ကြုံရတယ်ခင်ဗျာကျွန်တော်တို့ဟာပေါ့ကံကောကိုမရောက်နဲ့ဒီဘက်ကတန်တရာကြီးရှိတဲ့ဂျုတ်ကိုကကြွားကြွားပဲတယ်ဘဲလွာပြီးတော့ပါရောက်အဲ့ဒီကွာအဝင်မှာကျွန်တော်တို့ကားနဲ့ပြရာကြည့်တယ်ကျိုးတော့ကားနဲ့အကုန်လုံးတက်တဲ့အချိန်မှာအဲဒီဘိုင်းခွဲခံရတယ်အများတို့ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အဲကျတော့9ရောက်လောက်တော့တန်ရရတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အဲဒီဖြစ်တောင်းမှာတော့ကျွန်တော်တို့ဂီတက်ကဆိုပြီးတော့ကျွန်တော်2ရောက်ထည့်ပြီးတာသူတွဲဖို့2ရောက်ထည့်ပြီးတာတော့ရှိတယ်အဲ2ရောက်ကတော့သူကဘိုင်းတက်သားတွေပေါ့သူ2ရောက်ပဲရှင်းတာဟုတ်ကဲ့ပြန်ဆင်းတော့ကျွန်တော်တို့ဂန်ကောကနေပြီးတော့ကျွန်တော်တို့ဟိုဟာပေါ့ဒီကျောရောက်တော့ကျွန်တော်ကကျောကနေပြီးတော့အဲဆွတ်ပြေးတာပဲဒါပေမဲ့လူလူရဲ့ကြီးရဲ့ချက်ကတော့အဲဒီဂန်ကောကနေပြီးတော့ပလဲကိုအဲ့ဒီတော့ရှင်းမှုအဲ့တော့တော့တွေ့ရည်ရဲ့ကျွန်တော်ကြည့်ထားပါတယ်ခင်ဗျာဟုတ်ကဲ့ဒီတက်ထင်းကနေထွက်ပြေးဖို့ပေါ့ဗျာဘာကြောင့်ဒီဆုံးဖြတ်ချက်ချခဲ့လဲအနောက်တန်းမှာတော့ကောထွက်မပြေးဘဲနဲ့ဒီဘာဖြစ်လို့အချိန်လေးရောက်မှာထွက်ပြေးရတာလဲခင်ဗျာထွက်ပြေးရတဲ့အချိန်လေးလေးပြောပြပါအောင်ကျွန်တော်စာချင်းကြောင်းထဲမှာတက်ဆိုတော့ဟိုဟာပေါ့ဒီကျွန်တော်မနေ့လဲမိုးလင်းတော့အဲ့ဒီမှာနိုင်လိုက်တယ်နိုင်ပြီမနေ့မိုးလင်းတော့ကျွန်တော်ထမင်းလေးချက်ကြတယ်ပေါ့ဒီကသူကနေခဲ့ဆိုလို့ရှင်သူကစစ်တောင်းပြန်ခွင့်မယ်ဆိုတော့အမေနဲ့ကြာတော့ကျွန်တော်တို့တွေကရဲဘော်တွေဆိုတော့ဆရာကြီးကျွန်တော်တက်စိတ်ကိုကျွန်တော်ပါကျွန်တော်ချက်ရတာဟုတ်ကျွန်တော်ပါကျွန်တော်ချက်ရတဲ့ဈေးဝယ်နဲ့ကျွန်တော်ပါကျွန်တော်ဥပဲထွက်ဝင်ရတာဆိုတော့အဲကျွန်တော်ဈေးဝယ်သွားအောင်မယ်ဆိုပြီးကျွန်တော်ကတငယ်ချင်း၃အောင်ကြည့်ပြီးအဲထွက်ပြေးစားလာတယ်ကျွန်တော်ထွက်ပြေးနေတဲ့စိတ်ကတော့ဒီကျွန်တော်ချက်ချောင်းစားပြောတဲ့ကနေကဒီလူတွေဒီလူပဲဟိုဘောနိုင်ငံရေးကဒါတို့ဖြစ်သွားတယ်ဒီလူနဲ့ပြန်တက်ရမယ်ဆိုတာသူကျွန်တော်ကြားတယ်ပေါ့အဲ့လိုကြားကြတယ်ကျွန်တော်စိတ်ထဲမှာလည်းမပါတော့ပါဘူးအဲ့ဒီနေရာလေကျွန်တော်ဆက်ကြည့်ရင်ဒါကြောင့်လဲဆိုတော့ဒီကိုလူချင်းချင်းကျွန်တော်ကပြန်ပြီးတော့လှုပ်ရှင်လို့လည်းစစ်သားလောက်တာမဟုတ်ဘူးစစ်သားဆိုတာစစ်သားဆိုတာကျွန်တော်တို့ဘဝပေးအခြေအနေတောင်းတာဖြစ်လာခဲ့တာဖြစ်တယ်ကျွန်တော်ကတိုက်ရှင်ခိုက်ရင်လည်းတည်တယ်ကျွန်တော်မရှိပါဘူးပြီးတော့အဲ့လိုစိတ်မရှိပါဘူးဒီမှာပို့ပြီးပြီနဲ့ပဲပြန်ပြီးဘဝကြောင်းလို့ကျွန်တော်ရင်လည်းတကယ်လည်းမရှိပါဘူးခင်ဗျအဲ့လည်းပဲကျွန်တော်တို့ကျွန်တော်ဆိုရင်လည်းတစ်ခါမှမိသားစုရှိပါတယ်ကျွန်တော်မိသားစုတောင်မှလည်းကျွန်တော်ဆက်ကြည့်အများနဲ့ကျွန်တော်မိသားစုနဲ့ဆိုတော့လဲလဲရမှာပဲအဲ့ဒါကြောင့်ကျွန်တော်ဆက်ကြည့်ခဲ့တာဟုတ်ကဲ့ဒီရဲဘော်တိတိတွေကတော်တော်များများရှိတယ်ဗျာအဲ့လိုကျွန်တော်နဲ့ထပ်တူပဲပြေးကျင်တဲ့ကောင်တွေရှိတယ်လို့အဲ့လိုကြောက်တဲ့ကောင်တွေလည်းရှိတယ်ငါတော့မလိုက်ရင်ကွာဘယ်လိုလုပ်ရမလဲမတွားရင်ကွာဘယ်လိုလုပ်ရမလဲအဲ့လိုသူတွေပြောတာတွေ့လို့ရှိတယ်ဘိုင်းရဲ့နှမ်းငါကွေးနေတာငါတော့ဒီတော့မလာဘူးအဲ့အဲ့ကြီးတိုင်းတော့ကြားတယ်တော့အဲ့လိုရှင်းရှင်းနေကြဟုတ်ကဲ့ကြီးတာတော့အဲ့ဒီကြီးတာတော့အဲ့ဒီဟိုကထွက်တဲ့အောင်ကြီးကြတယ်ဗျာအလားတော့ရဲဘော်အောင်းတွေရောအစ်စ်တွေရောအလားတော့ကြီးကြတယ်ဗျာตัวแทบีตัวเนี่ยตัวโบตุลุโบบ่าวตลอดเป็นไม่ได้นะแต่ถ้าอย่างนั้นเราค้านได้เวลาเนี่ยแน่นอนกูซ่าก็ได้นะไอ้กองเนี่ยเลยอ่ะตัวพี่อ่ะบ่โอเคอ๋อโอเค
ကုလို့ထွက်ပြီးလာတော့လေကိုတို့ဒီလမ်းမှာဘယ်လိုခက်ခဲတွေကြုံတွေ့ကြရလဲတော့ရင်းတို့ကျွန်တော်တို့အားအားရင်းတို့အဲစာတင်ကြောင်းပြီးပါလေသူကရက်ွက်ပဲအိမ်ရှိနေအဲအိမ်တို့အချန်ယူဟိုတနေ့တော့အထမှုတည်းချမှုတည်းနဲ့အာသွားပါလားသူသွားမယ်ဆိုပြီးကျွန်တော်တို့အားဘာမှလည်းမကြည့်ပါဘူးကဘာမှမကြည့်ကြရည်နဲ့ပဲဟိုရက်ဘူးလေးတခုလွယ်ချက်ချင်းပြီးတော့အချန်ယူခုံးကြုံတော့အဲအဲကြွားရရไอ้จ๋าใหญ่ๆโตอ่ะไอ้โจนอกก็ต่องต่องแท้ๆอ่ะพี่ล่ะทีมาเนี่ยจะมีเนาะจ๋าไอ้ไอ้ชื่อมาที่อ่ะมาลูกนี้ลูกนี้ก็พี่เนาะก็ชื่อมุไม่ถูกทางทีมาแล้วด้วยไอ้เนี่ยมีแม่มาขาวอยู่แล้วไอ้เว้ยอย่างเดียวอ่ะมีมาขาวเนี่ยใช่มีมาขาวคือใช่ด้วยแล้วเนี่ยกูเนี่ยก็บอกมาตั้วมาคือใช่ขาตั้วเลยจ้ะทีน้องรู้อะไรบ้างတော့အဲ့တော့ကျွန်တော်ကျိုးရည်ပြဆိုအမဆုံးတော့ဘာလဲ။ဒါလားဘာလဲ။ဒါတောင်းချီမှာအေးအေးကြားလုံးနေအောင်။ပေါ်ဝါးပေါ်ဝါးကျွန်တော်အမကမှာအဲ့ဒီကောင်းတဲ့နေတဲ့နေတော့တိုင်းပြီးတော့အဲ့အဲ့အဆောက်အဆုံးပြီးမှကျွန်တော်ကအေးဘူးလေလေလေတော့ကျွန်တော်ဒီနေ့ပါတာပါတည်တာတော့ဒီပါချေတော့အဲ့ကားလည်းလမ်းချောက်။လမ်းချောက်လာပြီးတော့ကားကြီးတော့လမ်းချောက်နေပြီတော့ကားကြီးကြာတယ်ကားကြီးကြာဆယ်ရင်းသားဆယ်ရင်းသားကြီးကြာတယ်အဲ့တော့ဘယ်တော့တူပါလိမ့်တန်းတန်းလိုက်ရှင်းအားတိုက်ခါကျွန်တော်တော့တန်းလုံးလိုက်ပါဆိုတော့ဒီပါလို့ပြောတာကတော့ငါ့ကိုခိုင်းတော့သူ့ခိုးပါတယ်ခေါ်တော့ကျွန်တော်တို့ကလည်းတိုင်းအဘိုးဘွားနဲ့တိုင်းမလိုက်ရတော့အဘိုးမကြီးဘူးပါအဲ့ဒီတို့ပြီးတော့ဒါချုပ်ပြီးတိုက်ပါတယ်တိုက်ပါတော့ကျွန်တော်တို့ကဘီးနှစ်ပြက်လောက်ပြီးနေပြီဆိုတော့အဲ့ဒါတရားလာအဘိုးတို့ကပုံနေပါလားမပါဘူးလို့အဲမပိုင်တော့ဆိုပါပဲအားနေတယ်ကိုလုံးရောက်တဲ့ဖိတ်ကြရတဲ့အများကြီးရှိသေးတယ်ဆိုတော့ဒီစီဝဲတဲ့အိုက်ကညာကျွန်တော်တိုင်သက်ပါတဲ့ကိုဒီလိုတော့မဟုတ်ဘူးလေကိုလုံးပတ်ပုံမပိုင်းနဲ့ကျွန်တော်ခေါ်ပြီးလို့ရပါတယ်အဲဒါကြောင့်မောင်းပိုက်ဒီမှာကျွန်တော်လည်းသုံးခဲ့လိုက်ရနောက်ပိုင်းဒီလိုပဲဖြစ်ပါသေးတယ်အတင်းနဲ့ဒီတိုင်းကြီးတော့ငါကိုပြောလိုက်ပြောလိုက်နဲ့တိုင်းရှိတော့လာတယ်ဒါမျိုးတော့ဟာတယောက်ကဒီကကြောင်းနေသိပါတယ်သူကဒီကကျွန်တော်နဲ့ရှိဘူးတော့ဆင်းလာတယ်တကယ်ပဲဒီကအခဆိုတယ်တို့တော့တော့ဒီကိစ္စကတည်းကရမှာမဟုတ်ဘူးတို့ကွဲတကွယောက်ျားဖြတ်သွားမှာဖြစ်နေတယ်တော့ဒီကွဲနေဆိုတော့ဒီမဲ့တဘောကွာလေဆိုပြအဲ့ဒါသူကတက်တက်စူးစမ်းပြီးအမှန်လားတော့ခွဲပြန်တယ်ကိုတို့တော့ထွက်ပြေးလာတယ်ပေါ့လေဒါတယောက်ကတော့ grown နဲ့လမ်းခွဲသွားတယ်ပေါ့လေဘယ်ချိန်မှဒီပြည်သူတော်လိုက်ရိတ်တက်မတော့ PR ရေဖွင့်နေဆုံးတွေ့ရတယ်ခင်ဗျာဆိုတော့လေစိတ်မကောင်းစိတ်တော့မကောင်းကိုတမေကကူဖြစ်မလားဘယ်လိုမှဖြစ်မလဲသူကအလားနဲ့ပဲကျွန်တော်လည်းလမ်းလျှောက်ကြည့်ကြည့်နေတယ်အဲဒီတော့လိုက်ဟိုတော်တော်တောင်းလို့ဖြတ်တက်လိုက်အဲဒါပဲအဲကားလမ်းဒီတိုင်းလေးတန်းဝင်နေကြတော့တန်းပါလိုက်တော့အဲကားလမ်းတိုင်းနဲ့တန်းပါလိုက်အမြင်လိုက်တော့ကျွန်တော်ဒီခင်းရေးဆိုတာပါဆိုခင်းရေးဆိုတာအဲအဲ့ UI ရဲ့ဒီဘက်ကဒီဘက်မှာဒီဘက်ဒီဘက်ကြီးရဲ့အဲ့ UI ရဲ့ရောက်တော့ဟိုတကယ်ကျွန်တော်တော့ဒီဘက်လာတဲ့ဘက်ဖြီးသွားတဲ့တကယ်ကြီးရောက်ကသူကတော်တော်ပိုက်တာနေတာလေတော်ပိုက်တာနေတော့အဲအဲ့ UI မှာဂျမ်းပကုန်းလေးပါအဲ့ဒါတော့ကအဲ့အဲ့တရားမကြီးကခမင်းသားနေတာအခမင်းသားနာမျိုးကသူကဘိုက်ပြတော့ပါလေတောင်းကားမှာတောင်းွားတောင်းကားပေါ်နေတယ်အဒီဝန်တောင်းတော့ဟိုကလည်းပြီးပါတယ်ဟိုမှာခရလည်းပါညာပြီးတော့ကျွန်တော်တို့ရဲ့စစ်ကြီးလူလည်းမပြေရရှစ်လူဒီကနေ့ကြားတယ်ဆိုတတ်ပါလေဆိုရင်လည်းဖမ်းမှပြန်တယ်ဆိုရင်လည်းကျွန်တော်တို့ကလည်းဘယ်လိုပြောရလဲသူညာပြောတာပေါ့ကျွန်တော်ကပလဲရပါပေါ့ဒီတက်ကဒီကြောင်းကကျွန်တော်တို့လမ်းမှာတူတူဟုတ်ကဲ့ခါရက်ပေါ်သွားလို့ကျွန်တော်တို့ချောတွဲလို့ပါသွားတာပေါ့အဲ့လိုကျွန်တော်တို့ကညာခဲ့မိပါတယ်ဟုတ်ကဲ့အဲ့လိုညာခဲ့မိအဲ့လိုအဲ့လိုဒီမှာဖြေလို့ရှိသေးတယ်ဟိုအဲ့စာတင်ကြောင်းကသူအဲ့ကြွားရဲ့စာတင်ကြောင်းကအဲ့ခုနှစ်ဆယ်လောက်လောက်ရက်နဲ့ကလေးနဲ့ပေါ့ထွက်လာလက်နဲ့မြင်ထွက်လာတော့အာကျွန်တော်တို့မတင်တာတော့အဲ့စာတင်ကြောင်းထဲမှာစစ်နေပြီဆိုပြီးတော့အဲ့ဘူးလျောင်းရှိတော့ဟိုအကြောင်းကြရက်ပြီးတော့ဘူးလျောင်းအဖွဲ့ပေါ့ခုနှစ်ကဘူးလျောင်းဖက်ဆိုတော့အဲ့ group ဖွဲ့ကျွန်တော်တို့ဘူးတော့ပေါ့ရဲ့အေးအေးချုပ်ပြောအေးဒီမျိုးလုံးဖြစ်ပြောကျွန်တော်တို့ဒီလိုစကားပေါ်သွားတယ်ပေါ့ဟုတ်ကဲ့ဒီ PR ဖွဲ့ရောကိုတို့ကိုရိုက်နေပြီးစစ်ဆေးတာတွေမေးမြန်းတာတွေနှိပ်စက်တာတွေရှိလားကိုတို့ကိုဘယ်လိုဆက်ဆံလဲခင်ဗျကိုကျော်ရင်ထုတ်ပြပါအောင်ဟုတ်ကဲ့ကောင်းပါတယ်ဒီလိုသူဒီဆက်ဆံပါတယ်ဘယ်လိုပြောမလဲကျွန်တော်တို့ကစစ်ကြောင်းထဲမှာနေရတဲ့အခါအတိုင်းရတာပါတယ်တော်လဲတော်ကြပါတယ်စိတ်တော်တဲ့ပြီးသွားကြပါတယ်အဲလည်းအအောင်ပါတယ်စိတ်တော်တိုင်းကျွန်တော်ပြီးသွားကြပါတယ်ကျွန်တော်တို့ဒီကျွန်တော်တို့ခိုင်းနေချင်းနဲ့ဒီကျင်းကြီးဟိုထိုးလည်းမထိုးကျင်းလည်းကျင်းကြိုင်လည်းကြိုင်ဆဲကျွန်တော်တို့ကလည်းအမှန်တိုင်းဖြေလိုက်ပါတယ်အော်ဟုတ်ကဲ့ခင်ဗျာဒီကိုကျော်ဆန်းဦးကိုမေ့ချင်ပါတယ်တမတော်သားတွေကဒီပြည်သူတွေကိုရိုင်းနဲ့နှိပ်စက်တယ်ပြီးတော့လေပြီးတော့ဒီတက်ဖြတ်တယ်
lúc này anh ấy lại mít sườn rồi lâu đẹp bò lì thì cô lúc thằng nó bị cái thì ta thấy mà đi chú đôi đứa này tuổi em lúc sáu sáu mấy sườn mà nhớ già làm được gì là không nhá lì vậy ဒီနေ့ကျင်းဘယ်လိုဆက်ဆံရမယ်ဆိုတာမျိုးတော့ကျွန်တော်တို့မပြောဘူးခင်ဗျာအဲဒါပေမဲ့ကိုယ်လူမဟုတ်လို့ရှိရင်တို့ကမသိတာနဲ့မလုံးနဲ့ပဲဒီခိုင်းဖို့ပဲပြောတယ်ဟုတ်ကဲ့သူပြောရဲ့ပုံကဒီလူနဲ့ဖြစ်နေတာဆိုတော့ဒီလူတွေကလည်းဟိုဘောမတင်ရတဲ့နေလုံးနဲ့ပဲကြည့်ရမှာပဲဒါဆိုအဲ့လိုဒီလိုပြောပုံကသူကရန်လူအတီးနဲ့ကြည့်ခိုင်းတဲ့သဘောမျိုးကိုဟိုကကျွန်တော်တို့လည
ကျွန်တော်တို့ဒီကောင်းကဘုမဆန်းတဲ့စိတ်ဓာတ်ကတော်တော်များတယ်အထူးသဖြင့်ကျွန်တော်ပြောချင်တာတော့အရာရှိယူကျွန်တော်ပြောချင်တာရာကြီးတွေကကျွန်တော်လည်းကဲပေါ်ရှင်းခြင်းလေးမိတ်ဆက်တယ်ဟိုရဲပေါ်ရှင်းတော့နေကြတယ်ကျွန်တော်တို့ဒီတီတူတယ်တီတူတွေဘာတွေနေကြတာတော့ဒါဝမ်းပြီးတော့ပါဘူးသူကခုတပည့်သားရဲ့နောက်မှာပဲမထင်မထင်လို့လုပ်နေတာဆိုတော့အဲ့တော့မျိုးကျွန်တော်တော်တော်လေးစိတ်နာတယ်ခင်ဗျ
ဒီကြားလေးလူကြီးရဲ့ရှိတယ်ကျကူကူနောက်ပိုင်းဘယ်လိုပြောဆိုဒီအများနဲ့ဒီကူနဲ့ကျတော့ဒါနဲ့ပြောတော့ကတားလူရဲရတယ်ဘုံညာတားလူတားလူရဲ့အတိုင်းကြားရတယ်ဒီကြားတော့လည်းမရှင်ဝင်ရဲ့သူတော့ဟိုဘယ်လိုပြောမလဲကျွန်တော်ဒီကခုတ်ပြီးတော့ညားပါတယ်ဒီကိုရိုးတွေကဒီရှေ့တန်းကနေပြီးတော့ထွက်ပြေးလာတယ်ဆိုတော့လေကိုရိုးတွေစက်ကြောင်းထိုးတဲ့အချိန်မှာဒီရွာသူရွာသားတွေကိုတက်ဖြတ်တာတွေ ညပိုင်းနေစက်တာလေအခုလိုမြင်တွေ့ကြရတဲ့အတွေ့အကြုံတွေရှိလားမှန်မှန်မတင်ပါဘူးသူတို့ကျွန်တော်ခေါ်သွားရပေါ့ခေါ်သွားပြီးတော့သူတင်လာတဲ့ချင်းနေတောင်းနေရရှိချင်းတောင်းအဲ့ဒါအဲ့ဟိုမြင်ဟိုတက်လာတော့ဟိုပြောတော့ပဲသူတက်လာတော့ပြင်လိုက်ပါအောင်တယောက်ကတော့မကြီးချင်းဆက်ခဲ့တော့ပဲကြီးနေပါဘူးဘယ်မြင်လိုက်တော့ဘယ်လိုဖြစ်ပြီးတက်ခိုင်းတာလဲကိုနည်းနည်းလေးပြောပြပါလားအဲ့ဒါကိုလေ
ဟုတ်ကဲ့ခင်ဗျအခုတော့အခုဒီပြည်သူ့ကကွယ်ရေးတပ်ဖွဲ့တွေရှိတဲ့နေရာရောက်နေပြီပေါ့လေဆိုတော့ဒီနာဂတ်မှာဘာတွေဆက်လုပ်ဖို့အစီအစဉ်ထားလဲဒီဆီယနာရှင်ကိုရောပြန်တိုက်ဖို့အစီအစဉ်ရှိလား ကျွန်တော်တို့ဒီမှာဝါကြီးတဲ့အချိန်ကြီးရကြီးတဲ့ကျွန်တော်တို့ဝါကြီးပါတယ်ပြောပါတယ်ကျွန်တော်တို့ဟိုဘောဒီမှာယုံကြည်မှုရတဲ့တနေ့ပေါ့
အဲ့ဒီလိုကျွန်တော်တို့ကြားထားကြတယ်ကျွန်တော်တို့ကြိုက်တယ်ပေါ့ကျွန်တော်အဲ့လိုမျိုးဆက်ကျွန်တော်ပြောထားပါတယ်ဟုတ်ကဲ့ဟိုသူတို့ရဲ့ရုံမှမူတွေကိုကျွန်တော်တို့ဟိုပို့ကြည့်တယ်ကပို့ပြီးတော့တိကြတော့သူ့ကိုပို့ပြီးတော့စိတ်ကြည့်ရအောင်ခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့ဟိုဟာပေါ့ပြောမယ်ဆိုလို့ကြာဟိုဖြစ်နိုင်လို့ရှင်လူတွေဒါမျိုးအဲ့လိုမျိုးဖြစ်တဲ့ဒီမှာကြား
bạn phát đầu bị bị đa dung đầu bạn sẽ được người gọi sẽ được bị đa dung có tiền có ram này để lúc nào nên bị cái đầu đàn huy giờ cho nên chúng ta mà được phải bị làm này à vụ đi về mà rồi rồi số anh ấy rồi nó đi thế gian mà chúng nó nghĩ cái là sao vụ đi cứ vụ đi anh ấy rồi chúng nó nghĩ đấy cái lúc mà ý chung chung cái lối chuyện đấy chúng nó lúc này này chúng nó lấy bao bị nuôi mà bộ đàn huy ý chung là lối chuyện mà chúng nó lấy đàn huy về vụ đi giao rồi liền này anh luôn luôn đi mới là làm ဟုတ်ကဲ့ပါခင်ဗျာကိုကျော်ရင်ထုတ်ကောကုလိုမြန်မာနာဟုပြည်ပြည်စုံစုံဖြည့်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ